စကောက်စီဘိုဘန်ကနေဘန်နီမှာအကန့်အသတ်မရှိငွေထုတ်နိုင်တယ်လို့ထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာဘန်နီကငွေထုတ်ယူမှုကန့်သတ်လိုက်တယ်လို့ငွေထုတ်သူတွေများပြလာတယ်လို့မျိုးခန့်အနေနဲ့ဘန်ဝင်တဲ့နေစရာနေသိရပါတယ်ဒီသတင်းကိုတော့ဝေဝေပေးပို့ထားတာပါရှင် စကောက်စီလောက်ကဘဟုပန်ကဘန်တွေမှာငွေသားကိုကန့်သတ်မရှိထုတ်ယူနိုင်ကြောင်းတချို့ဘန်တွေမှာလည်းဝန်ထမ်းတွေကိုလာစာကြိုထုတ်ပေးတာမဟုတ်မှန်ကြောင်းနဲ့တရင်မှာဖြန့်ဝေသူတွေကိုအေးအေးပြစ်ဒဏ်ချမယ်လို့နိုဝင်မလ16ရက်နေ့ကထုတ်ပြန်ပါတယ်။နိုဝင်မလ19ရက်နေ့မနက်ပိုင်းမှာတော့ပုဂ္ဂလိကဘန်တွေမှာငွေထုတ်ယူသူတွေများလာပြီးဘန်တွေဘက်ကလည်းငွေထုတ်ယူနိုင်တဲ့ပမာဏကိုကန့်သတ်
ဒီနေ့ဆိုလို့ရှင်ဒီစပက်ရှယ်အကောင့်တွေကမဆွဲဟာအဲ့ဒီအကောင့်ကနေတော့မှဒါဒီနေ့ဆိုငွေရလူသလောက်မရဘူးပေါ့နော်တရက်ကို 3 မလဆက်ခုနှစ်ရည်နှစ်နဲ့ရန်ကုန်ကပန်တွင်နေ ဝဲတာတွေဝဲယူစုဆောင်ထားဖို့ဝန်ထမ်းတယောက်ကိုနှလားစာစီကြိုတင်ထုတ်ပေးခဲ့တယ်လို့ဗန်ဝန်ထမ်းနေစီကတရားပါတယ်။လမ်းစာကြိုထုတ်မိတာကသူတို့ကပန်နေကိုပေါ့နော်ဒီခုနိုင်ငံရေးချင်းနေတွေမကောင်းတဲ့အတွက်ကြောင့်မလို့လူသိမ့်တက်ဝဲရင်ဖြစ်လာခဲ့လို့ရှိရင်ပန်နေကိုနိုင်ငံမှာစိုးရရင်ပြီးတော့လို့ရှိရင်ပန်ဝန်ထမ်းတွေကပန်နေပိတ်ပစ်ခဲ့ရခဲ့ရင်ပေါ့နော်တောင်းဆိုမှုတွ
ပြီးတော့အစိုးရပိုင်စီပိုင်ပိုင်ရလဲအလုပ်ပေးအလုပ်ကြောတဲ့ကြားရှင်။ညီပြီးတော့ကပုဂ္ဂလိကဘန်တချို့မှာလဲတရက်ကိုငွေ 350 ETM ကမ်းရှိတဲ့သူတွေအတွက်တော့မကန့်နိုင်ပါဘူးတဲ့။ဗန်နီပြန်ဖွင့်မိပါလဲမေးတော့မပြောနိုင်သေးပါဘူး။ဗန်ဖွင့်ရရေသူတို့သဘောနဲ့သူတို့ပိတ်ပြီးတော့ဖုန်းတွေကပိတ်ပြလိုက်တယ်။ယာယီဗန်ပိတ်ကြောင်းကြီးညာခဲ့တဲ့ရုံးမဗန်မြကြီးနာဗန်ခွဲကတော့အင်တာနက်လိုင်းတွေပြင်ဆင်ပြီးစီးပြီဖြစ်လို့နိုဝင်ဘာလ19ရက်မှာဗန်ပြန်ဖွင့်လာကြောင်းကိုလည်းသူရဲ့လူမှုကွန်ရက်စာမျက်နှာမှာကြ
ောက်ဆောင်နေတယ်လို့ပြောဆိုထားပါတယ်။ကျွန်မဝေပါ။